啊，拄啊在煮面啊！hello hello hello ဝဲမင်္ဂလာပါဒီနေ့ကတော့เนาะအတိတ်ကကျွန်တော်တို့ကြည့်ရမှာကတော့เนาะဘောနကားရဲ့ video file ကိုကြည့်ရမှာဖြစ်ပါတယ်เนาะဘောနကားနဲ့အပြည်သူတွေတွေ့ဆုံတဲ့ video file လေးကိုကြည့်ရမှာဖြစ်ပါတယ်အဲ့ video file မကြည့်ခင်တည်းမှာเนาะဒီမှာเนาะဒါတော့2023ပေါ့เนาะမကြသေးဘူးဒီမှာတရက်เนาะတလဖြစ်မယ်เนาะတလ26ရက်2023ပေါ့เนาะเนาะကန်တရားကရက်ဆက်လွန်တပြားတဲ့เนาะဒီမှာเนาะအဲ့မင်းအောင်ဆိုင်တော့အုတ်စုအာနာစီနေကเนาะပြည်သူတွေကိုเนาะနေလန်ပေါင်းစုံတဲ့နှိမ့်ဆက်တာเนาะဒီဗီဒီယိုလေးမျိုးကျွန်တော်ကြည့်ကျွန်တော်အရန်ရင်နာတယ်နော်တကယ်ရင်နာဆရာကောင်းတယ်နော်ပြည်သူကိုကောင်းကောင်းမွန်မွန်အုတ်ချုပ်မဲ့အစားပြည်သူကိုရတဲ့နီလန်ပေါင်းစုံနဲ့နှိမ့်ဆက်တာကတော့နော်တကယ်ရင်နာဆရာပဲโอเคဒီဗီဒီယိုဖိုင်လေးကိုကြည့်ကြည့်အောင်နော်ဘဝတွေကခါတယ်ဗျကြည့်ပါဦးတို့ရဲ့အင်းကြီးနော်လမ်းမော်နေတော့လမ်းကျူးတဲ့ဒါကြတော့ရက်ွက်ကျူးတဲ့ရှိတော့အခုအိမ်မှာအမိုက်ကောက်ဒီကောက်နေကျွန်တော်တို့အိမ်လေးကြည့်ပါနာကတ်ဒီပျောက်ပြီဗျတိလနော်အဲ့ဒါပြည်သူတွေရဲ့ဘဝနာကတ်ဒီပျောက်ကုန်အိမ်လေးကိုဖျက်သွားတာမဟုတ်ဘူးဘဝတွေကိုဖျက်သွားတာဒါပဲဒါပဲကြည့်ပါဦးဗျာရက်ဆက်လာကြတာအဲ့လိုနော်အဲ့လိုဖျက်ချင်လဲနော်သူတို့ဆော့ခါနေမှာနော်တော့ပြောပါလားမစောက်ကြပါနဲ့လို့ပြီးရင်အဲ့ဒါမြန်မာလူမျိုးတွေပဲမြန်မာလူမျိုးတွေနေမဲ့နေရာကိုမြန်မာပြည်မှာမြေအဲ့လောက်မစားဘူးနော်ငါတို့နိုင်ငံကအကြီးကြီးပဲနေရာလေးတတ်မှတ်ပေးလိုက်ပြီးတဲ့ဥစ္စာနော်သူတို့စောက်ပေးတာအင်ကိုအဲ့လိုဖြည့်ဆည်းပေးတာကတော့ရက်ဆက်လွန်ပါတယ်နော်နေနေတော့တော့မဟုတ်လုံးရလိုက်ကြတယ်ဘဝတွေအသေးသက်တာအသေးသက်တာဒါပဲဒါပဲဒါပဲအဲ့လိုသူတို့ကရုပ်ရုပ်မှာရက်ဆက်ကြတာနော်ကြောချတဲ့နေရာဆိုတာဘလို့တောင်ရှာမှာလောက်ရက်လိုက်ကြတာအဲ့ဒါအာနာစင်စနစ်လောက်ခေါ်တယ်နော်ပြပါဦးဗျာအာနာစင်နေအုတ်ချုပ်တာကအဲ့လိုပဲတရားရရှိတယ်ကျွန်တော်တို့ရက်ကွက်နေဘာမှရတဲ့မရှိတော့တနာပါလေကျွန်တော်တို့တိုင်းပြည်ကိုဥချုပ်တဲ့လူဦးနှောက်မရှိတာကတော့เนาะတကယ်ပဲဝန်းနေဆရာကောင်းတယ်เนาะမြန်မာပြည်သူတွေရဲ့ဘဝကเนาะ N E X T next ဒီမှာလဲเนาะသူတို့ဒီမှာစာတန်းလေးထိုးပေးထားတယ်အိုမဲ့အင်မဲ့ဘဝရောက်ကုန်ပြီเนาะအဲ့ဒါမြန်မာပြည်သူတွေเนาะတခြားနိုင်ငံခြားတိုင်းလူတွေမဟုတ်ဘူးမြန်မာပြည်သူတွေเนาะဟာသူကတက်ကြီးပြီနော်ဟာနေရလဲနေကစီတော့ပါဦးအမေနာသူကနေရလဲမစီတော့ပါအခုအင်းကြရပြီပဲနေအမေကြပါတော့ဟာဆက်ကြရလိုက်ကြရပါတော့ဘယ်ကွာကြီးကွာနော်အဲ့အာနာစီနေကနော်ကျွန်တော်တို့ပြည်သူတွေကိုရတဲ့နေလန်ပေါင်းစုံတဲ့နော်ရက်ဆက်ရုံမှာမှုပေါင်းစုံတဲ့ကျွန်တော်တို့ဘဝကိုတဆတဆဖြစ်အောင်နှိမ့်ဆက်တာနော်နော်အဲ့ဒါမျိုးခမားနားလေနော်ခမားနားလေအဲ့အာနာစီစစ်ခွေးလေးကိုခမားမမုန်းပဲနဲ့မနေနိုင်ဘူးအဲ့ပေါ်မတွေခဏခဏပြောတယ်နော်ခမားတို့ကိုဂျင်းထည့်ကြတယ်စစ်တပ်လုတာမှန်တယ်เนาะဒီလိုယုံမှာရက်ဆက်တဲ့အာနာစင်စစ်ခွေးတွေကမှန်တယ်လို့ထောက်ခံတဲ့ပိုးမတွေကိုเนาะနေစရာအင်မရှိတဲ့တချို့တချို့ငါးထောင်စားတွေเนาะမနဲ့ပြန်စားစရာမရှိတဲ့
တချို့ငါးထောင်စားပြီးတောင်မှထောက်ခံတာတွေ့တော့နော်တကယ်ရင်နာတယ်နော်တကယ်ရင်နာတယ်ငါတို့နော်လူလိုဥချုပ်တဲ့နော်လူလိုဥချုပ်ရင်နော်ငါတို့မြန်မာနိုင်ငံသားချမ်းသာပြီးသားပဲဆွေငွေစည်းစိမ်အများကြီးထွက်တယ်နော်ကြောက်တယ်အများကြီးတစ်တယ်အများကြီးဆန်စပါပိုးကြွယ်ဝတယ်ကျွန်တော်တို့ဟာအမှန်တော့နော်တကယ်ချမ်းသာတဲ့နိုင်ငံနေပဲနော်တချို့နိုင်ငံတွေမှာဘာမှမထွက်ဘူးဒါပေမဲ့ဥပမာစင်ကာပူပေါ့နော်ခင်ဗျားတို့ပြောပြောနေတယ်စင်ကာပူရေတောက်ဆရာရေတော့မှမရှိဘူးနော်မြေလဲအင်းဆောက်ဆရာမြေလဲမရှိဘူးဒါပေမဲ့သူတို့ကပညာတတ်လို့နော်မြန်မာနိုင်ငံသားတွေအများကြီးပဲစင်ကာပူမှာအလုပ်သွားလုပ်ကြတယ်ငါတို့နိုင်ငံမှာရေရှိတယ်နော်မြေရှိတယ်နေရာတိုင်းမှာစိုက်ပျိုးလို့ရတယ်ဆွေငွေစည်းစိမ်တွေအများကြီးထွက်တယ်အဲ့ဒါကိုကျွန်တော်တို့အဲ့လိုနော်ပြည်သူတွေကနေစရာနော်တဲစုကလေးအဲ့ပြည်သူတွေနေတဲ့အင်ကတိုက်အင်ကြီးတွေခန္ဓာထဲဝါတဲ့အင်ကြီးတွေမဟုတ်ဘူးတိုက်အင်ကြီးတွေမဟုတ်ဘူးတဲစုကလေးတွေအဲ့ဒါတောင်မှပူတူစာနဲ့တွားထိုးပြမနော်သူတို့စင်ပေါ်တက်တဲ့ချိန်မှာပြည်သူသားအမိပြည်သူသားအဖအဆော့ဆက်မရှိအောင်သူတို့စင်ပေါ်မှာနော်ပြောကြသေးတယ်နော်နော်အေဘောမငါးထောင်စားရီကိုပြောချင်တာကတော့မင်းတို့ထောက်ခံတဲ့အာနာစင်ကဟုတ်ရောဟုတ်ရဲ့လားပေါ့နော်โอเคဒီမှာနော်ပေါ်နကားနဲ့ပြည်သူနားနားထောင်ကြည့်ပါတဲ့โอเคနားထောင်ကြည့်ကြည့်အောင်နော်ပေါ်နကားပါရီပြောသွားတယ်လေပေါ့နော်အရှင်တို့က2021 2022မှာဒီဒီဒေသကိုကျွန်တော်ပွဲပဲရှိတယ်ဘေးလိုသိမ့်မရှုပ်ဘူးဓမြတိုက်တာဂျုံဘူးလားဂျုံဘူးပါပြည်သူကိုအနိုင်ကျင့်ခွန်ခေါက်တာဂျုံဘူးလားဂျုံဘူးပါပြည်သူကိုအနိုင်ကျင့်ဖိတ်ဆက်ရိုက်နှက်တာတွေဂျုံဘူးလားဂျုံဘူးပါအကြာသေးငါဖြစ်သွားတယ်ကြားလားကြားပါဘူးဓမြတော်ကြီးခွန်ခေါက်တယ်ဆိုတဲ့ဂိန်းနားလေးမှာပဲဟုတ်ပါဓမြတိုက်တာလေးဓမြတိုက်ပုံနဲ့ဓမြတိုက်သွားတယ်ကြားလားကြားပါဘူးပြီးတော့အဲ့ဒီနားကပြည်သူတယောက်ကိုရိုက်နှက်ပြေးဆက်ပြီးတော့ဗစတဲ့အင်ဂျင်ဝိုင်းတွေလောင်းနေတာအာမတိုံတမဲဆေးရုံရောက်သွားတယ်ရရရရလားအဲ့ဒါရရအဲ့ဒီပိုက်ဆံအခုကောက်တဲ့ဂိတ်ရနောက်ဖက်လေးတွေနော်ဟုတ်တယ်ဗျာမရှင်ရှိသလားမရှိဘူးကျွန်တော်အဖွဲကြီးတဲ့ရှိနေတဲ့အချိန်ကအဲ့ဒီပြဿနာတွေရှိလားမရှိဘူးသူတို့အဖွဲပဲဟောဝနာမှာတနေ့ကွဲတိုင်းထားသေးတယ်အိုင်းနေတိုင်းနော်အဲ့ဒီနန်းလေးမှာပဲဓပြမှုထပ်ဖြစ်တယ်ဟိုနေ့ကကျွန်တော်တို့ဒီကလေးမှသိတာဆိုင်ကလူသွားတာရဲမော်လို့ပြောတယ်ဟုတ်တယ်ဘလောက်အောင်တန်းကြဘလောက်သိခါကြတော့ဒေါ်လာရေးပါသိခိုင်ဒီနေ့သားမှာကျွန်တော်တို့ကြီးပဲရှိနေတဲ့ချင်းအဲ့ဒီပြဿနာတွေရှိလားရှိပါဘူးအခုဖြစ်လာပြီအဲ့ဒီတော့ခင်ဗျားတို့ပြည်သူတွေနန်းမော်ထွက်ဖို့လိုလာပြီဟုတ်ကျွန်တော်တယောက်တည်းဒီပြဿနာတွေကိုဒိုင်းခံပြင်ရှင်းနေရလားပြည်သူတွေကလိုင်းမော်ကပြည်သူတွေကမယုံတော့ဘူးတို့က COC အောက်ကပါမြို့နယ်ရင်းတွေပါခရိုင်ရင်းတွေပါနော်စနေတကြအတိုင်းကြီးကိုအုပ်ချုပ်နေတာပါဆိုပြီးတော့ပြောတယ်ငကားတို့ကစစ်ရသွင်းမှုတွေကျူးလွန်နေတယ်တဲ့လိုင်းပေါ်မှာတချို့တွေ့ကြမှာလိုင်းသုံးနဲ့ငကားတို့ကမြို့နယ်မှာစစ်ရသွင်းမှုတွေကျူးလွန်နေတယ်ပြည်သူတွေတချို့အနိုင်ကျင့်တာတွေရှိတယ်တဲ့တိုက်ပွဲတွေမပေါ်ဆောင်မဲနဲ့သူတို့တိုက်တဲ့တိုက်ပွဲတွေကိုကိုးပြီးသတင်းတင်နေတဲ့ဟုတ်လားမိမ3ယောက်ယူရဲတဲ့ဟုတ်နေတာပဲအမေတော့ကောင်းနေမိမအဲ့ဒီဟာတွေကကြာလာတော့ကြာတော့တိုင်းမော်ပြည်သူတွေကအမှန်ကင်းလာတာဟုတ်တယ်မလားဒါပဲလေခဏခဏလာမိတယ်ပြေးတာသိမရှိလို့ကျွန်တော်လည်းပြောလိုက်တယ်တော်လိုင်းရဲ့တော့အကျိုးမရှိရင်တော့မလိုချင်ဘူးလို့အကျိုးရှိရင်ကျုပ်300လောက်လိုချင်တာအဲ့ဒါလည်းများတော့မြတ်တော်ဘာသာတည်းနည်းကိုလည်းကျွန်တော်တို့ခိုးတင်နေတယ်တိုက်တော့ကျွန်တော်တို့ရဲဘော်တွေတိုက်ရဟုတ်တယ်မလားပြည်သူကိုအနိုင်ကျင့်တော့သူများကအနိုင်ကျင့်တယ်ငကားတို့ကစစ်ရသွုံးမှုတွေကျူးလွန်နေတယ်ဆိုပြီးလာပြန်ရောအဲ့ဒီကိစ္စတွေလိုင်းမော်ကအမှန်ချင်းလာပြီအမှန်လားအမှားလားဆိုတာခင်ဗျားတို့ပြည်သူတွေထွက်ပြီးစကားပြောမှရတော့ဒါပဲဒါပြောမလားပြောပါအေးအဲ့ဒါခင်ဗျားတို့ဘာသာခင်ဗျားတို့ပြောချင်းလဲပြောကြမပြောချင်းရင်လဲကျုပ်ကဒီတိုင်းကြည့်နေရုံပဲရှိမှာဟုတ်လားခင်ဗျားတို့ဒါလိုချင်တဲ့ဒါတောင်းချုပ်ပေးနိုင်တာဆိုပေးမယ်။ဒါကိုကာကွယ်ပေးပါ။တောင်းချုပ်ကာကွယ်ပေးနိုင်တာကာကွယ်ပေးမယ်။ဒါလား။မတောင်းရင်မရက်ရင်တော့ချုပ်လည်းသိပြီ။တဖြည်းဖြည်းမပါချင်တော့ဘူး။ချုပ်ကငပွားကြီးဖြစ်နေပြီ။မတောင်းရင်မရဘူး။တောင်းရင်ရအောင်လို့
အဲ့ဒီဆွဲကောသွားမယ်ဆိုတဲ့ကောင်းလေးကိုတဖြည်းဖြည်းချင်းအရင်လိုပြန်ရှင်းထုတ်ပြီးမယ်သွားငါတို့နဲ့မြေထဲမထားဘူးဟုတ်ဟုတ်ဟုတ်လားမြေထဲမှာမထားဘူးထားဘူးထားဘူးဒီလိုပဲအေးချမ်းချမ်းပြန်အေးချမ်းချမ်းမဟုတ်သည့်တိုင်စစ်ကောင်စီကနှိပ်စက်တာတမျိုးသူတို့ကနှိပ်စက်တာတမျိုးမဖြစ်အောင်ရှင်းထုတ်ပြင်မယ်ဟုတ်လားဟုတ်ကဲ့ပြည်ပြအဲ့ဒါခင်ဗျားတို့တောင်းဆိုရမှာနော်ထိုင်နေလားကျုပ်ကခင်ဗျားတို့တောင်းဆိုမှလောက်ရမှာဟုတ်ကနာလင်းတော့တီပုံကသူတို့ဘာကြောက်ထိုးထားတယ်လဲမသိဘူးနော်အဲ့ဒါကျွန်တော်ထိုးထားတာမဟုတ်ဘူးနော်ဟုတ်ပဲသွားလုံလို့ရှင်ကျုပ်ကပြန်ထွက်လာတတ်မှာပဲရှိနော်ဟုတ်ကဲ့တော့ဘာလဲလက်တာလက်ဟုတ်ဘုံတဲ့ပြန်ရတယ်အဲ့ဒါလည်းကြားပြီးပြီကျွန်တော်ဗီဒီယိုလည်းကြည့်ပြီးပြီအဲ့ဒါတို့တိုင်နေတာလည်းမြင်ဆိုပါဘူးတို့ကမြောက်ပြေးတယ်လို့လိုအပ်လာရင်အဲ့ဒီကောင်မရွာလည်းမောင်းထုတ်ပြလိုက်ရတယ်ဘယ်လောက်တော့ရှိလဲကျွန်တော်ညီလိုပဲနော်အဲ့ဒီကောင်လည်းစားတယ်ပြစ်စုပစံသုံးနေတယ်သူကဒီပြုဖို့လေတော်တာနေတာကျွန်တော်ညီလေးလိုပဲထားတာခင်ဗျားတို့လည်းသိပါလားဒီကဘာလို့လဲပြင်းရရှိရှိအခုသူတို့ဝင်မှားနေတဲ့ဥစ္စာကိုသူကအမှန်လို့ထင်တာအခုဒီဒီဘာမှာအခုနောက်ထပ်တန်မှုတယောက်ဒီဒီဘာမှာကျွန်တော်ဖွယ်ရရှိတယ်ဟုတ်လားဟုတ်ပါတယ်တန်မှုကဥဆောင်ပြီးတော့ဒီဘာကွန်ပျူတာတွေလုပ်ပေးနေတယ်ဝေကြီးကိစ္စတွေတော့ပါတယ်မဟုတ်လားပါတယ်မဟုတ်လားဒါပေမဲ့အဲ့ဒီငွေကြီးစည်ရင်ခင်ဗျားတို့စိတ်ထဲမရှင်းတာရှိလားအခုခုခုပြောရေးအခုပြောရေးရှိတယ်ဗျရှင်းပါဘုရားဘုရားဘုရား AK ဥဆောင်ပြီးလုပ်နေရခဲ့တယ်ရှင်းရတယ်ဗျအဲ့တော့ရှိတယ်ဗျခဏပြောတာဘာလို့ခေါ်လဲအားလုံးရှင်းနေတယ်ရှင်းပါအားလုံးရှင်းနေတယ်ခဏပြောတာဘယ်လိုလဲခဏပြောတာဒီမှာတော့ဘေးတော့ဘူးဒီတော့ရလို့ရတယ်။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 ကျုပ်တို့ကလည်းလိုရင်လိုတယ်မလိုရင်မလိုဘူးနားထောင်နာကြပါဦးဘာမှကျုပ်တို့ကအာနာနဲ့တောင်းဆိုမှာမဟုတ်ဘူးကြရင်မိတ်လေ။ဒေါ်လာရေးလုံနေတာပြည်သူတွေဒုက္ခကငုံညောက်နေလို့လုံရ။ဒါပဲတောင်းနေ။နောက်ကလိုက်ရောက်နေ။နေလေ။ဘယ်လိုလဲချက်စိတ်တော့မရှင်းတော့ဘူး။ဘာပဲ။ဒါနဲ့ကျွန်တော်တယောက်တည်းရှင်းလို့လည်းမရဘူး။ပြည်သူတို့ရဲ့တော့ဦးရကွာ။များပါလားခင်ဗျားတို့ပူဆောင်တတ်တဲ့လူတွေစီးရင်နောက်ကနေအားလို့ရင်နေတော့နေလေအောင်မရပါဘူး။ခင်ဗျားတို့ဒီမှာတတ်မှုရှိတယ်ကြုံပေးတာ။ဟုတ်တယ်မလား။ဒါကညံမှုပေါ့။အခုကျေးပါလမ်းမပူပြေးကိစ္စတွေနဲ့တတ်မှုကဦးကြီးပြီးလုံနေတယ်။အဆင်ပြေလား။ပြေတယ်ဗျာ။တည်တယ်လေနော်။ကားလည်းပြောဘုရားတော်တော်ငွေကလေးကကျွန်တော်တို့ဒီလူတွေကဘုရားဝါမနေတာချစ်ညောင်းဝေဘာကလည်းဘိုးတို့ကလာတော့ဟာဘုရားကတော့ကြားရတယ်တော့လာကြရတဲ့ဒုက္ခကြီးတစ်ခုလုံးကိုကျွန်တော်တို့ကသူငယ်တွေနဲ့ခမားတို့ရဲ့အာသွန်ခွန်တိုင်းလူသားမှုနဲ့တောင်းထွက်တဲ့ဇာတိအလုံးပြီးပါရင်မဟုတ်လားပြီးပါရဲ့အဲ့ဒီရဲ့လုံးဆောင်ချက်ပမာဏကောက်ခံမှုတွေရှိတယ်အတုခံမှုတွေရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့တို့အပ်တယ်ရဲဘော်တွေလည်းပေါင်းစပ်ပြီးတော့သွားတယ်သွားတဲ့နေရာမှာလည်းကျွန်တော်တို့ရဲဘော်တွေနဲ့ပေါင်းစပ်တဲ့နေရာမှာခင်ဗျားတို့ပြည်သူတွေကိုလက်နဲ့ပြပြီးတော့ကျွန်တော်တို့ဒါဖြစ်ရမယ်လို့များခင်ဗျားတို့ချင်းချောက်တာများရှိတယ်ပါမရှိဘူးခင်ဗျားတို့ဖြေတာခင်ဗျားတို့ဒေသကျွန်တော်တို့ဒေသအတွက်ကျောင်းတွင်ရတဲ့အခက်ခဲကြီးတစ်ခုခင်ဗျားတို့ရဲ့အင်အားတွေကိုစုပြီးတော့မှန်မှန်ကန်ကန်နဲ့လောက်ဆောင်လိုက်တာဒီအောင်ပြီးတော့ပါဒီတောင်ဆက်နေလိုက်ပြီဟုတ်ပါတယ်အားလုံးရှင်းနေနေတဲ့ကွာရှင်းပါလားရှင်းပါတယ်အဲ့ဒါဒီခင်ဗျားတို့ရဲ့လူသားမှုနဲ့ဥဆောင်ဥရလုံသောပုံပုံများကြီးရှင်းမှန်သောဒလာတရားသစ္စာတရားနဲ့ဖြစ်ပါတယ်ဒါကြောင့်မလို့ယခုလိုဆောင်လိုက်တဲ့နေရာမှာဒီများကရဲဘော်ပါတီအတွက်ရဲဘော်တွေကူတုံးလုပ်ပြီးတော့လက်နဲ့ပြပြီးတော့ဒီသူတွေကိုချိန်ချောက်တာမရှိဘူးဆိုတာကိုအားလုံးသိကြပေးပါမရှိပါဘူးအခုရေဒီဘုရားကျွန်တော်ဆွေးနွေးတယ်အခုကတော့ကျွန်တော်တို့33ရှိတယ်33လောက်တော့တုံးနေတယ်ဒီကံပြင်းနေကြတာရှင်းမှုလေးဆုံးတယ်ခင်ဗျားတို့ရွာရှင်းတဲ့လိုချင်တဲ့လိုချင်ဘူးလားလိုချင်တယ်လိုချင်မယ်လားလို
ပါကျွန်တော်ပါခဲ့တယ်ကျွန်တော်လက်ရှိနိုင်တယ်ရှိနိုင်တယ်နော်ကျွန်တော်မေးပါမယ်ဒါတော့2021ဆန္ဒလာပိုင်းတရက်နေ့ကနေစပြီးတော့2021ဆန္ဒလာပိုင်းနော်တရက်နေ့ကစပြီးတော့ကျွန်တော်တို့ပြည်သူတွေဒီမှာကောက်ခံထားတဲ့လက်ရဝင်ဖို့ရကောက်ခံထားတဲ့ငွေကြေးရှင်းတာနဲ့အခုချိန်ရင်မရှိပါဘူးမရှိဘူးဟုတ်တယ်တော့ပါလည်းမရှိပါဘူးလက်နဲ့တစ်လက်ပါလည်းမမြင်အောင်အဲ့ဒီဟာတွေကိုရှင်းမေးပါတပားလေးမနစ်ကလေးရတာအဲ့ဒါကျွန်တော်ပြောမယ်ကျွန်တော်ပြောမယ်တော့ကျွန်တော်ကြီးပါနမူနာပြောပြမယ်နမူနာပြောပြမယ်ကျွန်တော်တို့ယွာမှာလျှက်စစ်ပြီးခွေတွေနဲ့ပတ်သက်ပြီးတော့ကြံစည်ဖြစ်တာကြားလိုက်ကြတယ်မဟုတ်လားကြားလိုက်ကြီးပါအုတ်ချုပ်ရေးလာခဲ့ကြီးပါကသဘောတူတဲ့လူတွေနဲ့အတူတူဖွဲ့လိုက်ဖွဲ့ပြီးတော့အဲ့ဒီချေးရွာမှာချေးကလုခဲ့တဲ့စရင်တွေတက်ဆိုင်ရာလူတွေကိုခေါ်ရှင်းချေးရွာကကွယ်ရေးအဖွဲ့လုံအောင်ကျွန်တော်တို့ရဲဘော်တွေတက်ပြီးပြီဝေစီရင်ကဘယ်သူနေနေရှင်းရမှာအဲ့ဒီမှာကျွန်တော်တို့ကအဲ့လိုအုပ်ချုပ်ရေးအဖွဲ့တွေဖွဲ့ပြီးတော့ကျွန်တော်တို့ရွာမှာရွာကမကျေနပ်တဲ့လျက်စစ်မီးကော်မတီရဲ့ငွေရှင်းတွေအဲ့ဒီငွေကသူတို့ကလက်ဝါးနဲ့ထားပြီးတော့သုံးညင်ရသုံးနေကြတာအဲ့ဒါကိုကျွန်တော်တို့နောက်ဖွဲ့တဲ့ဒီကအုပ်ချုပ်ရေးအဖွဲ့နဲ့ကျွန်တော်တို့ရဲဘော်တွေပေါင်းစပ်ပြီးတော့အဲ့ဒီငွေတွေကိုပြန်စစ်ယူလိုက်စစ်ယူပြီးတော့တရားမကြံမဟုတ်သည့်တိုင်ပြီးပြီနော်โอเคโอเคဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုဂျေဆုအများကြီးတင်ပါတယ်